မင်္ဂလာပါယခုချိန်မှစတင်ပြီးကမ္ဘာရှိသေးသုံးသက်ချက်များကိုတင်ပြပေးပါမယ်ပြီးခဲ့တဲ့တစ်ပတ်တာကာလအတွင်းကမ္ဘာရှိသေးရာတောင်အဆောက်ကို1928ဝန်းကျင်နဲ့ဈေးဝင်ခဲ့ပြီးအမြင့်ဆုံးဈေး1933အနည်းဆုံးဈေး1882တွင်ရောက်ခဲ့ကြရာ1898နဲ့ဈေးပေးတော်ခဲ့ပါတယ်တစ်ပတ်တာလုံး50ဒေါ်လာပြောင်းလဲခဲ့ပြီး 1.600 ခန့်လုံးဖြင့်အတက်ကျဖြစ်ခဲ့ပါတယ်ပြီးခဲ့တဲ့တစ်ပတ်မှာတော့ကမ္ဘာရှိသေးရာတင်းနာနေမှာဈေးနေခဲ့ပြီးရခိုင်တစ်ပတ်အမြင့်ဆုံးဈေးကိုချက်ပြတ်နိုင်ခြင်းမရှိခဲ့ပဲအင်္ဂါနေ့မှာတော့အကောင်းကောင်းနဲ့ဈေးကျဆင်းခဲ့ပါတယ်။သို့တော်လည်းဗိုလ်ထုံးနေရဆလို့တောက်ကြနေအထိအကောင်းနဲ့စိုက်ဝေးတွင်းမှာပဲတည်ရှိနေခဲ့ပါတယ်။ US ရွေးကောက်ပွဲရောက်ရန်နှစ်ပတ်သာလိုတော့တဲ့အချိန်မှာတော့ရွှေသေးရာလည်းကြီးမားတဲ့ consolidation အတွင်းမှာပဲရှိလို့နေပါတယ်။ဈေးတန်းကြီးကြီးမားမားတွေဖြတ်ကျော်စရာသတင်းချက်လက်တွေကိုစောင့်ဆိုင်းနေတဲ့အချိန်နဲ့ဖြစ်ပါတယ်။ရခိုင်ဘက်အကြတွန်းအားကတော့တချို့သောစီးပွားရေးနှိုးဆော်မဲ့အစီအစဉ်တွေကိုရွေးကောက်ပွဲကိုမဆောင်ဆိုင်ပဲလုပ်သွားမယ်လို့ဆိုတာကြောင့်ဖြစ်ပါတယ်။ဒါအပြင်ပြီးခဲ့တဲ့တစ်ပတ်အမေရိကန်စီးပွားရေးညွှန်ငွေများအလုံးကြီးပါကောင်းခဲ့လို့ဆိုရမှာဖြစ်ပါတယ်။ဒေါ်လာညွှန်ငွေလည်းအတက်ဘက်မှာရှိနေကြတာဖြစ်ပါတယ်။လာမယ့်ရက်တွေမှာစောင့်ကြည့်တဲ့ fundamental data အနေနဲ့ကတော့ထွေထွေတူးတူးမရှိပဲ Fed မှဘုတ်အဖွဲ့ဝင်တွေတယောက်ပြီးတယောက်စကားပြောစရာသာရှိပါတယ်။တနင်္လာနေ့ညနေ6နာရီခွဲအချိန်မှာတော့ Fed ဥက္ကဋ္ဌပါဝယ်စကားပြောမှာဖြစ်ပါတယ်။ရှိတဲ့ဘက်တော့ကမ္ဘာရှိသေးရဲ့အရေးကြီးတဲ့ technical ဈေးတန်းများကတော့1904ဝန်းကျင်ဟာတပတ်တာရဲ့ midpoint အလေးဈေးတန်းဖြစ်ပြီးတော့ဈေးတက်မယ်ဆိုရင်တော့1929 1955 1988တို့ဟာသတိပြုရမယ့် resistant အခန်းဈေးများဖြစ်ပါတယ်။ဈေးကျမယ်ဆိုရင်တော့1896 1853 1825တို့ဟာအရေးကြီးတဲ့ support အထောက်ဈေးတန်းများဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ဆလဘီကမ္ဘာရေနံစေး WTI ခရိုင်30ချက်များကိုတင်ပြပေးပါမယ်။ပြီးခဲ့တဲ့ပတ်တာအတွင်းကမ္ဘာရေနံစေးဟာတစီကို 40.61 နဲ့ဈေးပွင့်ခဲ့ပြီးအမြင့်ဆုံးဈေး 41.54 အနည်းဆုံးဈေး 39.1 ကွန်တွင်ရောင်းဝယ်ခဲ့ကြရာ 40.96 နဲ့ဈေးပေးသွားခဲ့ပါတယ်။ပတ်တာလုံး 2.1 ဒေါ်လာပြောင်းလဲခဲ့ပြီး 5.98 ရာခိုင်နှုန်းဖြင့်အတက်ကျဖြစ်ခဲ့ပါတယ်။ပြီးခဲ့တဲ့ပတ်တာအတွင်းကမ္ဘာရေနံစေးဟာကျင်းမြောင်းနဲ့စိုက်ဝေးတွင်းမှာပဲအတက်ကျဖြစ်ခဲ့ပြီးတပတ်တာလုံးဟာတနင်္လာရက်အမြင့်ဆုံးအပြောင်းလဲဖြစ်တဲ့$2အတွင်းမှာသာတည်ရှိခဲ့ပါတယ်။ဟာရီကိန်းဒေတာကြောင့်ရနာခရရတဲ့လောဘက်အချို့ဟာစီးမြင့်ပေါင်တွင်းကနေပြန်လည်ဆက်တင်လာနိုင်ပြီဖြစ်ပါတယ်။ရေနံစည်းကွက်ရဲ့အဓိကစားသုံးသူတယောက်ဟာ GDP မကောင်းခဲ့တာကြောင့်ရေနံရောင်းချသူတွေဟာစိုးရိမ်မှုတွေရှိနေခဲ့တာပါ။ရေနံစည်းကလည်းရေနံသမားတွေရဲ့စကားတစ်ခုဖြစ်တဲ့အထက်ချောက်ပြားအောက်ချောက်ပြားအခြေအနေမှာရှိနေတယ်လို့ပညာရှင်တွေကဆိုပါတယ်။ရေနံထုတ်လုပ်မှုတွေကိုနိုင်ငံသီးသီးကပြန်လည်စတင်ချိန်မှာတော့ရုရှားနဲ့ဆော်ဒီကတော့ရေနံဈေးကွက်ဟာလိုအပ်တဲ့ထိန်းချုပ်မှုတွေကိုချောချထုတ်လုပ်မှုတွေကိုလိုအပ်နေသေးတယ်လို့ဆိုပါတယ်။ယခုလည်းဒီတစ်ပတ်တင်းလာနေမှာ OPEC ဝန်ကြီးအဆင့်အစည်းအဝေးကိုတနေ့ကုန်ကျင်းပနေကြပါတယ်။ OPEC ဝန်ကြီးများအနေနဲ့ဈေးကွက်လာရတစ်ခုအပြောင်းလဲဖြစ်ဖို့ဖိအားတွေရှိနေကြတယ်လို့ဆိုပါတယ်။ဘာပဲဖြစ်ဖြစ်ယင်းနှိမ့်မြုံနယ်သူတွေဟာ OPEC အစည်းအဝေးမှာရလဒ်တော်သံတရားရရှိနိုင်မယ်လို့မျှော်လင့်နေကြပါတယ်။ရှိတဲ့ဘက်တော့ကမ္ဘာရေနံစေးရဲ့အရေးကြီးတဲ့ technical ဈေးတန်းများကတော့ 40.58 ဝန်းကျင်ဟာတပတ်တာရဲ့ midpoint အလေးဈေးတန်းဖြစ်ပြီးတော့ဈေးတက်မယ်ဆိုရင်တော့ 41.9 42.85 44.19 တို့ဟာသတိပြုရမယ့် resistance အခန်းဈေးများဖြစ်ပါတယ်ဈေးကျမယ်ဆိုရင်တော့ 39.6 နဲ့ 38.31 39.35တို့ဟာအရေးကြီးတဲ့ support အထောက်ဈေးတန်းများဖြစ်ပါတယ်သတိများနဲ့သုံးသက်ချက်များကိုဆရာထက်မှပြပို့ထားတာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်ကိုရွှေအောင်ပါ